က်လက်ပြီးတော့လေအလာကတ်တင်မယန်ကိုအောင်မြင်တာကြောင်းရဲ့ကျောင်းဆရာကြီးဦးထီအောင်မှကျောင်းရဲ့ဆရာကတော်ပဲဖြစ်တည်လာပုံနဲ့ထပ်မံလို့ဆောင်သွားမယ်အစီအစဉ်များကြောင်းကိုရှင်းလင်းတင်ပြပေးခဲ့ပါတယ်။အဲဒီနောက်မှာတော့ဆရာကြီးဆရာမကြီးများအားကျောင်းသားကျောင်းသူများမှချီးကျူးကားပါဖြင့်ရှုတေးစွာဖြင့်ပူဇော်ကတော်ခဲ့ကြပါလိမ့်။ဒီနေ့မှာဆိုရင်လေမိမိတို့ရဲ့တပည့်များရဲ့ပူဇော်ကတော်ခြင်းကိုခင်ရတဲ့မြတ်ဆရာတို့ရဲ့မျက်နှာမှာဝမ်းသာပီတိများနဲ့ပြည့်ညွတ်လို့ဝမ်းသာပီတိစကားတန်ကိုလည်းအခုလိုပဲကြားသိရပါတယ်ခင်ဗျာဒီကြောင့်ဟို2003ခုနှစ်ကနေပြီးတော့ဆရာကြီးဟိုကွန်းချောင်ကုန်းမြို့နယ်ကနေပြီးတော့အလဲတန်းကျောက်အဖြစ်နဲ့ဒီကိုပြန်ပြောင်းပြီးတော့ဝင်လာတာပါလား2003ခုနှစ်ကဝင်လာတာပေါ့နော်လားအဲဒီကိုတော့ဆရာကြီးကဘယ်နှချိန်ဖြစ်သွားမလဲဆိုတော့အဲ8ချိန်ဖြစ်သွားပါပြီဘာလို့လဲဆိုတော့ဒီမှာကအသက်60မပြည့်ခင်တည်းကကြောက်အုပ်ကြီးတွေကိုတော့အာစီယာပူဇော်ပွဲတိုင်းမှာဖိတ်ပါတယ်ဒါကြောင့်မလို့ဆရာကြီးကဟိုပေါ့8ချိန်လောက်ရှိပြီပေါ့ဆရာကြီးပင်ရှင်ယူတာက2009ခုနှစ်ကဆိုတော့9နှစ်ဟိုကြိုပြီးတော့လာရတာနဲ့ဆိုတော့8ချိန်လောက်ဖြစ်သွားပြီအမတန်မှဝင်းသားပါတယ်ဘာလို့လဲဆိုတော့ဒီပွဲလှုပ်လိုက်တိုင်းလှုပ်လိုက်တိုင်းမှာဆရာကြီးကတော့အကျိုးနှစ်ခုရတယ်လို့ပဲထင်ပါတယ်ပထမအကျိုးကတော့ဘာလဲဆိုတော့ဆရာကြီးရဲ့ဒါဆရာဆရာမကိုရဆရာဆရာမတွေလို့ဖို့ကင်မဲ့တွေပြန်ပြီးတော့တွေ့ရတဲ့အတွေ့အကြောင်းဝမ်းသာတာပေါ့လေတစ်နှစ်တစ်ခါเนาะသူတို့လည်းတွေ့ရတယ်နောက်တနည်းအားလည်းပဲအဲရည်စရာပြောရတော့ကိုအသက်ရှင်နေတဲ့အကြောင်းကိုလာပြီးတော့တစ်နှစ်တစ်ခါ attendance လာပေးရတာပေါ့เนาะတစ်နှစ်တစ်ခါလာပြီးတော့ပေးရတာပါပဲပြီးတော့ဒါကိုရဒါမြမယဉ်ကျေးမှုနဲ့လျော်ညီတဲ့ဒီပွဲကိုနှစ်စဉ်ကျင်းပနှစ်အောင်ကြိုးစားအားထုတ်ပေးတဲ့တပည့်တွေကိုလည်းအမတန်မှကျေးဇူးတင်ပြီးတော့ပီတိလည်းဖြစ်ရပါတယ်သူတို့လည်းပဲဒီအလုပ်ကိုလုပ်နေခြင်းအားဖြင့်တော့ဘာပဲပြောပြောဘာသာတရားအရာတော့ထူးတဲ့ကုသိုလ်ကတော့သူတို့ရနိုင်ပါပဲလို့ဆရာကြီးကတော့ယုံကြည်ပြီးတော့အမြဲတမ်းလည်းပီတိဖြစ်နေပါဆရာဆရာမများကိုရှ िख ိုးပူဇော်ကတော့ပြီးမှာတော့ကျောင်းသားကျောင်းသူများအားဆရာကြီးဆရာမကြီးများမှဆုံးမဩဝါဒစကားကျင့်ညင်းပေးခဲ့ပါတယ်ဒီနောက်မှာတော့အလာကတ်တင်မယန်ကိုကျောင်းသားကျောင်းသူများကူစားဥမွေရာမှကျေးဇူးတင်စကားပြောကြားပေးခဲ့ပါတယ်ဆက်လက်ပြီးတော့လည်းအလူငယ်စင်းရှင်းတဲ့အကျဉ်းချုပ်ကိုလည်းဖတ်ကြားတင်ပြပေးခဲ့ပါတယ်အဲဒီနောက်မှာတော့အခမ်းအနားအစီအစဉ်ရအာဆီယာပူဇော်ပွဲအလူရှင်များအားဂုဏ်ပြုမှတ်တမ်းလာပေးရချင်းမြင်ခဲ့ပါတယ်လက်ပြီးတော့လေကျောရှင်ဝေရာအစီအစဉ်တစ်ခုအနေဖြင့်အာဆီယပူဇော်ပွဲကိုတက်ရောက်လာကြတယ်။ဆရာကြီးဆရာမကြီးများကျောင်းသားကျောင်းသူများအားကံစမ်းမဲ့ပေါ့ပေးခြင်းအစီအစဉ်ကိုစတင်နေပြီးစုတဆောင်များပေးရခြင်းနေပါလေ။အဲခွာပြန်လာကြပြန်လာပြန်လာကြောက်ပါအမိုင်းယူလို့မရပါဘူးဒီနာမည်ကတော့တော်မမလေးလို့ခေါ်ပါတယ်။အန်တီယာ85ခုနှစ်ကနေပြီးတော့မှ98ခုနှစ်အထိဒီကျောင်းမှာတက်ရောက်တင်ကြခဲ့ပါတယ်။နှစ်စဉ်နှစ်တိုင်းလေဆရာကြီးတွေဆရာမကြီးတွေကိုလာရောက်ပြီးတော့ကာရဝပြုရတဲ့အတွက်အရန်ကိုလည်းပီတိဖြစ်မိပါတယ်။နောက်မှတ်မှတ်ရရအမျိုးသားနေ့တိုင်းအာစီယပူဇော်ပွဲကိုပြုလုပ်ခဲ့ရတာလေအမှတ်တရပါပဲ။မလာပြစ်တဲ့ကျောင်းသားဟောင်းတွေကိုလည်းလာပြအောင်လာခဲ့ပါလို့ဒီနေရာနေပြီးတော့မှအန်တီကဖိတ်ခေါ်ကြပါတယ်အန်တီရင်ထဲကဝမ်းသာပီတိရတော့ကိုယ့်ကိုပညာသင်ကြားပေးခဲ့တဲ့ဆရာကြီးတွေဆရာမကြီးတွေကိုနှစ်စင်မပြည့်ကာရဝပြုရတာကိုအယံကိုပီတိဖြစ်မိပါတယ်အယံကိုလည်းဒီကျောင်းကိုဥက္ကဋ္ဌကြီးဦးငွေရကိုလည်းစီစီလုံးလုံးနဲ့နှစ်စင်နှစ်တိုင်းဒီလိုကျင့်ပပေးတဲ့အတွက်လည်းအယံကိုကျေးဇူးတင်ပါတယ်ကိုငွေရကိုလည်းနှစ်စင်နှစ်တိုင်းဒေတဲ့ပို့ပြီးတော့ဒီအာစီယပူဇော်ပွဲကြီးကိုကျင်းပနိုင်ပါစေလို့အန်တီဆုတောင်းပေးပါတယ်ဆရာကြီးတွေဆရာမကြီးတွေကိုလည်းဒေတဲ့အသက်ပြေရှေပါစေလို့လည်းဆုတောင်းပေးပါတယ်အဲဒီနောက်မှာတော့ဆရာဆရာမများအားစားတော့ဖွေရများဖြင့်တဲခင်းအိတ်ခန့်ချင်းကျောင်းသားကျောင်းသူများမှပျော်ရှင်ဖွေရဂိမ်းစားခြင်းအစီအစဉ်များကိုပြုလုပ်ခဲ့ပြီးအလာကတ်တမယန်ကုန်းရဲ့မြက်စရာပူဇော်ကြော်ပွဲအာဆီယပူဇော်ပွဲအခမ်းအနားကိုအောင်မြင်စွာဖြင့်
ပြီးမြောက်စေခဲ့ပါတယ်ပရိသတ်များခင်ဗျာဒီကနေ့တင်ဆက်ပေးခဲ့တဲ့အာလာကတ်တဲ့မယန်ကုန်အောင်မြတ်တာကျောင်းရဲ့စတမအချင်းမြောင်အာဆီယပူဇော်ပွဲအခမ်းအနားကိုကတော့ကန်ဆရာကြီးဆရာမကြီးပေါင်း80ကျော်ကျောင်းသားကျောင်းသူပေါင်း268ဦးတက်ရောက်ခဲ့ပါကြောင်းကျင်းဆက်ရင်းနဲ့ကျွန်တော်ရဲ့ရန်ကုန်မြင့်ဝင်းကျေးအစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ရပါတယ်ကြည့်ရှုနေကြတဲ့ပရိသတ်များအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ